တကယ်ကျွန်တော်တို့ပဲမင်္ဂလာပါ Animax Anime ကနေတင်ပြလိုက်ပါရယ်ကျွန်နေနဲ့ဆက်ပြီးမဲ့ Anime ကတော့ Bleach ရဲ့တောက်စင်ကြီးရ Black War Episode 3 ठी ပဲဖြစ်ပါရယ် Shinigami က Aranka ကိုကြောပေါတင်ထားရဲဆိုပဲမမြင်ဘူးတာတွေတောင်မြင်နေရပြီငါကမင်းအချောင်းကိုအကုန်တည်တယ်မင်းကငါတို့ရဲ့ဦးစားပေးရင်ဆိုင်ရမယ်အထူးရန်ဆွဲလေ Ichigo ကိုဝိုင်းပြင်းကြရတယ် Ichigo လည်းသူတို့ကိုတိုက်ခိုက်တာက Quincy နဲ့တူလို့ထူးဆန်းနေပြီဟိုပြီးလဲသူတို့ဘသူလဲဆိုတာကိုမသိပေနဲ့တိုက်ခိုက်နေရလာလို့လောင်နေခဲ့ကသူ့ရဲ့လက်နက်နဲ့တိုက်ခိုက်ရင်သူတို့က Quincy တွေဖြစ်ကြောင်းပြောလိုက်တယ်どうしました?レネタビ便ピッライて。オリヒメ要らろ根をペイライビ、かライて。イチコレ、イシダイや妙に鉄砲あ高ねると言われろ。とぴょらば撇ないちゃうぴょライビ。アメやらろ、シャディボ便ライて。အရှင်မင်းကြီးကဘသူလဲလို့မေးတော့မဖြစ်ပဲနေကသူ့ရဲ့အစွမ်းကိုရှုစားဖို့ပြောတယ်။အီချီကိုလည်းအီရှိတာတုံးမှုနဲ့ကွင်စီတိုက်ခွက်တွေဖြစ်နေလို့လန့်နေပြီ။ OP လည်းဒီပုံစံကိုကွင်စီဖော်စန်တစ်လို့ခေါ်ကြောင်းပြောတယ်။တစ်ဖက်မှာတော့အဖွဲ့မူကြီးရမာမိုတိုလည်းကွင်စီတဲ့စကန်ဘာမှာရှိလဲဆိုတာကိုမသိတော့အဖွဲ့ကောင်းဆောင်တွေကိုစစ်ပွဲပြင်ဆင်ဖို့အမိန်ပေးလိုက်ကကွင်စီတွေဟာဂရီမတီတဲ့ကောင်တွေမို့လို့သူတို့ရဲ့စကားကိုမယုံကြောင်းနဲ့သူတို့လာရင်ရှယ်ဒီပြစ်ဖို့ပါအမိန်ပေးလိုက်တယ်။တချိန်တည်းမှာပဲယူဟာပါဟာကသူ့ရဲ့လူတွေကိုတိုက်ခိုက်ဖို့အမိန်ပေးလိုက်ပြီးစတေရန်ဒီတာတွေလည်းတိုက်ခိုက်ဖို့အသင့်ဖြစ်နေကြတယ်။ OP လည်းအီချီကိုကိုစနေတိုက်ခိုက်တော့တယ်။အီချီကိုရဲ့အနောက်ကိုလိုက်တိုက်ပြီးအီချီကိုရဲ့အတွေ့ကိုသူတိကြောင်းနဲ့သူတိတဲ့ကွင်စီအစွမ်းဟာတိတ်ကြမ်းမခံလို့လွန်ခဲ့တဲ့နှစ်200ခန်းကပြတ်သွားပြီဖြစ်ပေမဲ့အဲ့တက်ကုတ်ကိုတုံးတဲ့ကွင်စီဟာအီရှိတာဆိုကံမဲ့ရှိကြောင်းပြောတယ်။ခုတ်လိုက်ပြီးအီချီကိုလည်းအီရှိတာကဒီလိုပုံစံပြောင်းသွားရင်လူမခုမိနိုင်ကြောင်းပြောရင်းနဲ့တီးလိုက်တယ်။ဒါပေမဲ့ဘာမှမဖြစ်ပဲ OP ကအီချီကိုလိုရဆက်ကြံကြုတ်တဲ့ရှင်နီဂါမီတွေရဲ့အမြင်မှာတန့်စင်နဲ့တိုက်ခိုက်သမားတွေဖြစ်တဲ့သူတို့ကိုတပ်ဖို့ကောင်းနေမှာပဲလို့ပြောလိုက်တယ်။အဲ့မှာရရှိတွေစုပြီးတိုက်ခိုက်ဖို့လုပ်လိုက်တာ။အိုရီဟီမီရဲ့ရှိတွေပါပါကုန်ပြီးယုတ်တိအကျုံးခံလိုက်ရတယ်။ဘသူလက်ချက်လဲကွာ။အာရန်ကာတွေလည်းသူတို့ကိုအထင်မသေးဘူးပြောပြီးသူတို့၃ယောက်ရဲ့အစွမ်းပေါင်းထားတဲ့ကောင်ကြီးကရှက်တီးတော်တယ်။ပေါက်သွားလို့လှောင်နေတော့အထိုးခံလိုက်ရတယ်။ OP လည်းအကုန်လုံးကိုပြင်းမဲ့ဆိုပြီးတော့ရရှိတွေထက်ဆုလိုက်တာအယွန်ကိုပါဆုတ်ခံလိုက်ရပြီးအရန်ကာတွေလည်းပြန်ဆုတ်သွားခဲ့တယ်အသားတွေပါဆုတ်ကုန်လို့ချက်လက်ကပီးလိုက်ကအာနေတဲ့သူတွေရှော့တော့မဲ့မြင်ကွင်းကတနာစရာကောင်းပါလာလို့ရည်ရွတ်နေတော့အီချီကိုကဝင်ကျုံနေအမဦးရာဟာရာတို့လည်းလာနေပြီဦးရာဟာရာလည်းခုခုကိုတတိထားမိလိုက်တယ်အီရှိတာနဲ့ဆပ်ပတ်ခန်းထဲမှာသူတိချင်တာတွေကိုဝင်ရှာနေတော့ဆုတ်ခံရောက်လာပြီးအီရှိတာကတော့ဆိုးဆိုးဆိုင်ရဲ့ဒီနဲ့ဖဲကိုမန်တို့ကိုကြွကြော်တဲ့သူတွေဟာကွင်ရှီတွေလို့ထင်တာကြောင့်သူတို့အပြင်တခြားကွင်ရှီတွေပါရှိနေသေးလားလို့မေးပေမဲ့မင်းနဲ့မဆိုင်ဘူးလို့ဖြေလိုက်လို့တင်းနေခဲ့တယ်ထပ်ပြီးအီရှိတာလည်းသူ့ရဲ့အဖေခန်းထဲကိုဝင်မှွေတော့စောင်းတုပ်ကိုတွေ့လိုက်လို့ပွင့်ဖက်နေတော့သူ့ဖေမိပြန်တယ်အီရှိတာလည်းသူ့ဖေကအကုန်သိနေတာတောင်မှသူ့ကိုဘာမှမပြောပြခဲ့လို့တင်းနေပြီးဘာမှမဆိုင်ဘူးလို့ထပ်ပြောလိုက်တော့တင်းပြီးထွက်သွားပြန်တယ်ရှင်နီကာမီတွေနဲ့ကွင်စီတွေကိုစောင့်နေတော့အဖွဲ73ရဲ့အဆင့်6ကောင်းဆောင်ကရှီနိုတို့ကိုကွင်စီနဲ့တိုက်ပွဲဆက်ဖြစ်တာတွေကိုပြောပြနေတော့အဖွဲမူကြီးကအဖွဲ7ရဲ့ကောင်းဆောင်ကိုသူ့ရဲ့ခွင့်ပြုချက်မရဘဲနဲ့ရူခွန်ဒေတာကလူ18000ရဲ့တပ်ကိုနှုတ်လိုက်လို့တင်းနေပြီးအရေးပေါ်ဆိုရင်ခွင့်ပြုမှာပဲလို့ပြောလိုက်တယ်။မာယူရီကတော့ကွင်စီတွေဟော်လိုရီများကြီးကိုတုတ်တင်လိုက်လို့လူလောကနဲ့ဆိုးဆိုးဆိုင်ရဲ့တီရဲ့ဟန်ချက်ပြတ်မှုဆိုးမဆိုးလို့ခွင့်ပြုချက်မတောင်းဘဲနဲ့အလှဉ်ဆိုးလို့လုပ်ခဲ့ရတာလို့တင်ပြပြီးအီရှိတာဦးယူဆိုးဆိုးဆိုင်ရဲ့တီကိုရောက်လာတော့ကအဲ့လိုမျိုးတွေဖြစ်လာနိုင်ကြောင်ပြောခဲ့ပေမဲ့အဖွဲမူကြီးပဲပယ်ချခဲ့တာဖြစ်ကြောင်းနဲ့အခုလောက်ထိဖြစ်သွားရတာကလည်းလွန်ခဲ့တဲ့2000တုန်းကခလူကြီးကမတတ်နိုင်ခဲ့တဲ့အဖွဲမူကြီးကြောင့်လို့ပြန်ပြောလိုက်တယ်။ညနေရောက်တော့ယူဟာပါဟာလည်းဆိုးဆိုးဆိုင်ရဲ့တီကိုဝင်တိုက်ခိုက်ပြီးတိမ်မင်းနေလဲလန့်ကုန်ကြကအခိုက်ဖို့ပြန်လိုက်ပေမဲ့သူတို့ပဲခီးကုန်ကြတယ်စတီရင်ရီတာတွေပါရောက်နေကြပြီးပြေးကြတော့တင်မင်းတွေမင်းတို့အလုံးကိုတန့်စင်ပြစ်မယ်အဆုံးတစ်ချက်ရှုပေးခဲ့ကြတော့တကယ်ကျင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်